မင်္ဂလာပါရှင်ဆရာမတော့ခိုင်မေတ္တာဆေးရုံရဲ့ဒီကနေဦးစပြီးဖောင်တာလုပ်ခဲ့တဲ့ဆရာမတော်ကြီးတယောက်မှာ23နှစ်တက်မှာအားလုံးကျမ်းမာချမ်းသာကြပါစေမင်္ဂလာပေါင်းတဲ့ပြည့်စုံပါစေလို့ဆုတောင်းမေတ္တာပို့တာပါတယ်ခိုင်မေတ္တာဆေးရုံကြီးရတယ်ပြီးတော့ဆရာမဒီနေ့ပြောပြချင်တာလေးကတော့ဆရာမတို့ဒီခိုင်မေတ္တာဆေးရုံဆိုလို့တောင်ကြီးလို့သိလိုက်လို့ရှင်လူတွေအားလုံးကပါလဲဆိုလို့ရှင်ဂ
the Alongune, Maguna Pode, the Medige, the Seguda Mude by Ma, Ju, Dale Alons and Maru, Jubalu, Tuguri, Sonin Zuanes, Maru, Seguda Biniaba. Several Timadushin, Siawan Siama, Pizon Zuanebo, no Siamali solution at the Boga Mare, look, people comedy Mare, Nai, Yikana Shibare, Siawan Siama Sonin Zuan, Maguda Bili Shibare, the Nitema Bono, Mirukali, Lamuria Kama, Bama, so Yazia, Machibene, Maru Sioma, Siawan Siama Son, Lamulu Yavare. Svaru di Dema, the Coop Joja Janagaro, Svaru di Kikala, Chini Yabono, goes in only midday, Pideka says in only midday, Jamus, and Maru, as you know, Kisses, Yama, Salute, and Natausanga, say you, Kamida, say you, down G Sapunia, Peggy's Ramunia, Yama, don't they shut down Sagade, a doggy Yamabono. Gujaro, Samarua, did you nesting, yes, says in no Yam, Peggy's goes well, now so may, the say they indeed dig bono, Pide Gala, the Vidos Maru, to me, the don't let you this, Marupio. ဒီလိုဆရာအခုဆရာမမလိုအောင်ပေါ့ကျွန်တော်တို့ပြုစုပေးတယ်အဲ့ဒီကြားထဲရမှာကျွန်တော်တို့အခုစေစေနှုံးမိတဲ့လူဆရာမပက်ကေ့စ်လေးကိုကျွန်တော်ဒီလောက်ကုန်ဝါစားပြီဒီလောက်ကုန်ထိပဲကျွန်တော်တို့ပက်ကေ့စ်လေးနှုံးထားမှာပါဒါပေမဲ့မေမေတို့စိတ်ပူစရာမလိုပါဘူးကျွန်တော်တို့ပက်ကေ့စ်လေးနှုံးစီးနှုံးပြောင်းနေမှုอ่ะတောင်းကနန်းမဲ့ကျွန်တော်တို့ကျော်သွားမှာပါဘာတောင်းကနန်းကျော်သွားမှာလဲဆိုကျွန
ဒီကွန်ပလိန့်လောက်ချင်းကိုခံရတယ်အဲ့တော့ကျမတို့ကအားလုံးရဲ့အဲဒီကွန်ပလိန့်လောက်တာကိုကျမတို့ကဖြည့်ရှင်းတာခဏခဏဖြည့်ရှင်းနေရကျမတို့ကအခုနောက်ပိုင်းလာကုန်နေတီးပဲကျမတို့ကဒီစေသိန်းဆိုတဲ့ ထားပြီးတော့လက်ကုံနောက်ပိုင်းမှာဒါပေမဲ့မိမိတို့ခုနပြောတလို့တောင်းကနန်းလောက်တော့ပမာဏတာဆီမှာလို့စေးစေးနှုံးတာတက်မှာဖြစ်ကြမလို့ဘာမှစိတ်ပူကြမလို့ပဲနေခမိတ္တဆေးကိုတောင်းကြီးမှာကလေးလာမွေးလို့ရပါတယ်အဲသူများတွေပြောနေတလို့ပေါ့နော်အများကြီးကြမယ်မစိုးရိမ်ပါနဲ့ကျမတို့ဟိုတိကြမှန်ကန်နဲ့စပြီးတော့ခါကျမတို့တွေအတိအကျနဲ့ဘောက်ချာတွေထွက်ပေးကြမလို့မိမိတို့အနေနဲ့လာရောက်မွေးတဲ့အခါမှာစိတ်နှ
ဒီမှာဆိုတော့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 
ဒီမှာအဲ့ဒီအာကအရှင်မယူဆိုဆရာမတို့အချိန်မယူဆရာမတို့စီကိုဆရာမတို့ဖုန်းနံပါတ်တွေပေးထားပါတယ်အဲ့ဒီဖုန်းနံပါတ်နဲ့ဆရာမတို့စီကိုတိုင်ကြားနိုင်ပါတယ်အဲ့လိုပြောချက်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဆရာမတို့စီမှာဆရာဝန်ဆရာမစုံလင်စွာနဲ့ဘာသာရပ်အားလုံးခုနပြောတဲ့ထူထူရောဂါကုသမတော်တွေအားလုံးရှိပါတယ်ဦးကြီးတခုလည်းမဟုတ်ဘဲနဲ့ကုသလို့ရပါတယ်လို့ဆရာမဖိတ်ခေါ်ပေး
ပါတယ်ရှင်။